Hello မင်္ဂလာပါ DBS မြန်မာနေပြန်နေကြိုဆိုပါရစေဒီနေ့တော့2022ခုနှစ်မှာ online ကနေပြီးတော့ဝင်ငွေရှာဖို့အတွက်မိတ်ဆွေစတင်လေ့လာတဲ့ skill 5ခုအကြောင်းကိုပြောပြမှာဖြစ်ပါတယ်ဒီကြောင်းလေးကိုပြောခင်မှာကျွန်တော် DBS မြန်မာကနေပြီးတော့မှခုလိုမျိုး online ဝင်ငွေရှာတဲ့အကြောင်းတွေ digital marketing အကြောင်းတွေ content marketing အကြောင်းတွေ content creation အကြောင်းတွေ YouTube marketing အကြောင်းတွေဒါတွေကိုပုံမှန်တင်ဆက်ပေးနေတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင် subscribe လုပ်ခဲ့ပေးပါပြီးတော့ဒီ video လေးကိုအဆုံးထိကြည့်ပြီးတော့မှမိတ်ဆွေတွေအကျိုးတစုံတရာရှိရဆိုလို့ရှိရင် like လေးပေးခဲ့လို့ရပါတယ်ခင်ဗျာ Okay တော့ကျွန်တော်တို့ online ကနေစပြီးတော့ငွေရှာတော့မယ်ငွေရှာမယ်ဆိုတော့ကျွန်တော်တို့ဘာ skill တွေလိုအပ်တယ်လဲကျွန်တော်တို့ဘယ်လိုနည်းလမ်းတွေကိုသုံးပြီးတော့မှဝင်ငွေရှာလို့ရတယ်လဲပြီးရင်အဲ့လိုဝင်ငွေရှာဖို့အတွက်ကိုကျွန်တော်တို့ဘယ်လိုပညာရပ်တွေတက်ထားရမလဲဒါတွေကအရေးကြီးလာတယ်ပေါ့ဆိုတော့ဒီအကြောင်းကိုကျွန်တော်ဒီနေ့ဒီ video မှာပြောမှာဖြစ်ပါတယ်ပထမဆုံးပြောချင်တဲ့ skill ကတော့ YouTube marketing ဖြစ်ပါတယ်ဆိုတော့ YouTube marketing ကိုဘာကြောင့်ကျွန်တော်ဒီမှာအရင်ဆုံးပြောလဲဆိုလို့ရှိရင် YouTube ကကျွန်တော်တို့တခြား user တွေတိုးလာတယ်ကျွန်တော်မြန်မာနိုင်ငံမှာလည်း Facebook အပြင် YouTube ကိုပို့ပြီးတော့သုံးလာကြတာရှိပါတယ်ဆိုတော့ YouTube user တွေတိုးလာတယ်ပြီးတော့လူတွေကကျွန်တော်တို့ဗီဒီယိုကြည့်ရတာကိုစာဖတ်ရတဲ့ပို့ပြီးတော့ကြိုက်လာတာကိုကျွန်တော်တို့တွေ့ရတယ်အရင်တော့ကျွန်တော်ကစာလေးဖတ်ရုံပဲတဖြည်းဖြည်းနဲ့ပုံလေးတွေကြည့်ကျင်လာတယ်အခုဆိုလို့ရှိရင်ဗီဒီယိုတွေကြည့်ကျင်လာတယ်ဒါကလူတွေရဲ့ content ကိုပို့ပြီးတော့လိုအပ်လာတဲ့အကြောင်းရင်းပေါ့နော်ဆိုတော့ကျွန်တော်တို့ဗီဒီယိုတွေပို့ပြီးတော့ကြည့်ကျင်လာတယ်အဲ့တော့ YouTube ဒီကမ္ဘာအကြီးဆုံးဗီဒီယို platform ဖြစ်နေတယ်အဲ့တော့ YouTube ကိုအများကြီးလာကြတယ်နောက်ပြီးရင်ကျွန်တော်တို့ YouTube မှာကျွန်တော် personal branding လည်းလုပ်လို့ရတယ်ဆိုတော့ကျွန်တော် YouTube ကနေငွေရှာတယ်ဆိုတဲ့နေရာမှာကျွန်တော်တို့ Google Ads တခုတည်းကိုကျွန်တော်တို့သုံးပြီးတော့ငွေရှာကြရမလို့တခြားနည်းလမ်းတွေအများကြီးရှိသေးတယ်ခုနကပြောတဲ့ personal branding ကိုသုံးပြီးတော့မှကိုနာမည်ကြီးလာတဲ့အချိန်မှာကိုကိုလာပြီးတော့ကျွန်တော်တို့အလုပ်ကိစ္စကန်လန့်တာတွေပါရှိလာတယ်ဒါတွေအတွက်ကလေကျွန်တော်တို့ဝင်ငွေတစ်ခုရနိုင်တယ်အပြင် sponsorship ရှိတယ်ကျွန်တော်တို့ရဲ့ဗီဒီယိုတွေကိုကျွန်တော်တို့ sponsor တွေပေးတာမျိုးတွေရှိတယ် sponsor ကနေပြီးတော့ကျွန်တော်ဝင်ငွေရနိုင်တယ်ပြီးနောက် celebrity ဖြစ်သွားမိတ်ဆွေ celebrity ဖြစ်သွားတယ် celebrity ဖြစ်သွားတဲ့အချိန်မှာမိတ်ဆွေကိုပွဲလေးတက်ပေးပါအောင်ဒါမှမဟုတ်ဒီ post တင်ပေးပါအောင်ဒါမျိုးတွေစပြီးတော့ကန်လန့်တာမျိုးရှိတယ်နောက် digital products တွေ physical products တွေကျွန်တော်တို့ထုတ်ပြီးတော့ရောင်းလို့ရတယ်ဥပမာ ebook လိုဟာမျိုးရောင်းမလား online course လိုဟာမျိုးတွေရောင်းမလားအပြင်မှာဆိုလို့ရှိရင်ရောအပြင် product တစ်ခုခုရောင်းမလား t-shirt တွေရောင်းမလားဒါမျိုးတွေကျွန်တော်တို့ရောင်းလို့ရနိုင်တယ်နောက် service တွေပေးလို့ရတယ်မိတ်ဆွေဘာကျွမ်းကျင်တယ်လဲမိတ်ဆွေဘာလုပ်တတ်တယ်လဲအဲ့ဒီဟာကိုမိတ်ဆွေနာမည်ကြီးလာတဲ့အချိန်မှာမိတ်ဆွေကို service app ဖို့လူတွေရှိလာတယ်ကျွန်တော်တို့ဆိုလို့ရှိရင်ဒီမှာကျွန်တော် YouTube service တွေကျွန်တော်တို့ YouTube coaching တွေကျွန်တော်တို့ပေးရတယ် YouTube တင်တန်းတွေကျွန်တော်တို့ဖွင့်ရတယ်ဆိုတော့အဲ့လိုဟာမျိုးတွေနဲ့မိတ်ဆွေဆက်ပြီးတော့တခြားဝင်ငွေရနိုင်တဲ့နည်းလမ်းတွေအများကြီးရှိတယ် Google Ads ဝင်ငွေမရလို့လဲကျွန်တော်စိတ်အယမ်းပူစရာမလိုဘူးဒါလေးကကျွန်တော် YouTube marketing ကိုဘာကြောင့်အရင်ဆုံးပြောရတယ်လဲဆိုတဲ့အကြောင်းရင်းဖြစ်ပါတယ် Okay ကျွန်တော်နောက်တစ်ခုပေါ့ Forex trading ဆိုတော့ Forex ဆိုတာကျွန်တော် Foreign Exchange ရဲ့အတူကောက်ဖြစ်ပါတယ် Foreign Exchange ဆိုတာကျွန်တော်တို့နိုင်ငံတကာငွေလဲလှယ်မှုဈေးကွက်ကြီးပေါ့နော်အဲ့ဈေးကွက်ကြီးကအရင်ကြီးတယ်ဘယ်လောက်ကြီးလဲဆိုလို့ရှိရင်တနေ့ကို5 trillion USD တန်ဖိုးလောက် trading လုပ်နေကြတာဖြစ်တယ်နေ့တိုင်းပေါ့အဲ့တော့နေ့တိုင်း5 trillion ဆိုဘယ်လောက်လဲဆိုလို့ရှိရင်5နောက်မှာ312လုံးရှိတဲ့အရေးအတွက်ဖြစ်တယ်ဆိုတော့အရင်များတယ်အဲ့ဒါကိုနေ့တိုင်းလုပ်နေကြတယ်မြန်မာနိုင်ငံမှာလည်း forex trading လုပ်နေကြတယ်အကျိုးမြတ်ရနေကြတဲ့သူတွေလည်းရှိတယ်သူ့ရဲ့ကောင်းတာတိတိလေးရဆောက်လို့ရတယ်forex ကအနေနဲ့များတဲ့လူတချို့တွေကပြောကြတယ်ဟုတ်တယ်education တေချာမရှိရင်အနေများတယ် education တေချာလုပ်နိုင်မယ်ဆိုလို့ရှိရင်เนาะကျွန်တော်အရှိမဗီဒီယိုတစ်ခုမှလည်းကျွန်တော်ပြောခဲ့ပူပါတယ် education ရှိမယ်ပြီးတဲ့ခါကျလို့ရှိရင် mindset ရှိမယ် money management ရှိမယ်အဲ့ဒီသုံးခုကိုတေချာလုပ်နိုင်မယ်ဆိုလို့ရှိရင်တော့အကျိုးအမြတ်ရနိုင်တယ်ဆိုတော့ကျွန်တော်ဒီနေ့မိတ်ဆက်ပေးခြင်းနဲ့ကျွန်တော်သုံးတဲ့ broker နဲ့သင်တန်းတစ်ခုအကြောင်းပေါ့เนาะ DBS ဆိုတဲ့ broker ကိုကျွန်တော်သုံးပါတယ်သူတို့ကတော်တော်လေးအဆင်ပြေတယ်သူတို့အဓိကအချက်ကကျတော့သူတို့ commission မပေးရအောင်ကျွန်တော်တို့ trade လုပ်တဲ့အခါကျလို့ရှိရင်သူက swap ကိုပဲယူတာ commission မပေးရအောင်ဒေါ်လာ200ကနေစပြီးအကောင့်ဖွင့်လို့ရတာဖြစ်တဲ့အတွက်တော်တော်အဆင်ပြေရနောက်ပိုင်း top up လုပ်လို့ရှိရင်ဒေါ်လာ100စီထည့်သွားလို့ရတယ်ဆိုတော့မြန်မာနိုင်ငံမှာလည်းကျွန်တော်ရုံးခွဲရှိတယ်တခုတော့ရှိတယ်ကျွန်တော်တို့အရင်တော့သူတို့ဖွင့်တဲ့နေရာမြန်မာပလာဇာပေါ့လေနောက်လူတွေကမြန်မာပလာဇာကိုမကြိုက်ကြဘူးဆိုတော့သူလည်းအဲ့ဒီမှာဆက်ပြီးတော့မဖွင့်တော့ဘူးဒါပေမဲ့ online ကနေပြီးတော့ဆက်ပြီး operate လုပ်ပေးနေတယ်ကျွန်တော်ကိုယ်လည်းသုံးပါတယ်ဆိုတော့အကောင့်ဆုံးချက်က DBS ကနေပြီးတော့အခုအပတ်စဉ်တိုင်းဖွင့်နေတဲ့ zone ကနေပြီးတော့ trading တင်နန်းတွေရှိတယ်တင်နန်းကြီးက2000ကျပ်ပဲပေးရတယ်အဲ့ဒီမှာမိတ်ဆွေကို trading နဲ့ပတ်သက်တဲ့ forex trading စပြီးတော့လုပ်လို့ရအောင်သူတို့တေးချာချာအစားဆုံးတင်ပေးတယ်အရင်တက်တာတယ်ပြီးရင်တခြားလက်ဆောင်တွေစာအုပ်တွေဘာတွေ finding ညာတွေမိတ်ဆွေလိုအပ်မဲ့ဟာတွေအကုန်လုံးလည်းသူကလက်ဆောင်အနေနဲ့ပေးသေးတယ်ဆိုတော့တော်တော်ကောင်းတယ်ဆိုတော့ TBS trading လေးကိုကျွန်တော်ညွှန်ညင်ပါတယ်အောက်မှာကျွန်တော်တို့ Facebook page link လေးကို description မှာထည့်ထားပေးပါမယ်ဒီဘက်ဘယ်ဘက်တောင်းမှာလည်းကျွန်တော်ထည့်ထားပေးပါမယ်မိတ်ဆွေသွားကြည့်ပြီးတော့မှjoin လုပ်လို့ရပါတယ် DBS မှာလွှတ်လိုက်တာပါလို့ပြောလိုက်ပါကျွန်တော်နဲ့မိတ်ဆွေတွေပါပဲเนาะ Okay အဲ့တော့ forex trading ဆိုလို့ရှိရင်တော့အခုကျွန်တော်တို့စပြီးလုပ်လို့ရတယ်အဓိကကျွန်တော်ဒီမှာ
မှားချင်တာကတော့လောဘအရင်မကြည့်ပါနဲ့ Forex ဒီလောဘကြည့်လို့ရတဲ့ business မဟုတ်ပါဘူးမိတ်ဆွေညံကိုလွှာသုံးပြီးတော့မှမိတ်ဆွေကောင်းကောင်းလုပ်မယ်ဆိုလို့ရှိရင်အကျိုးအမြတ်ကောင်းကောင်းရနိုင်ပါတယ် crypto တို့ဘာလို့လဲတော့မတူဘူးဗျ Forex ကနည်းနည်းပို့ပြီးတော့လွယ်တယ်လို့ကျွန်တော်တို့ပြောလို့ရတယ်အဓိကမိတ်ဆွေခုနကပြော discipline ရှိနဲ့ကျွန်တော်တို့အရင်လောဘမကြည့်ဘဲနဲ့ပုံမှန်လေးလုပ်သွားမယ်ရေရှည်လုပ်သွားမယ် consistency ရှိနဲ့လေ့လာမယ်သတင်းတွေပါစောင့်ပြီးတော့နားဆွင့်မယ် technical ကိုတခြားပိုင်နိုင်အောင်လုပ်မယ်ဒါဆိုလို့ရှိရင်မိတ်ဆွေအကျိုးမြတ်ရနိုင်ပါတယ်ကျွန်တော်လည်း Forex ကနေအကျိုးမြတ်တစ်စုံတရာရခဲ့တာဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော် Forex ကို recommend ပေးပါတယ်ခုတော့ရှိတယ်ခုနကပြောသလိုတတိချာချာ landing လုပ်ဖို့တော့လိုပဲအဲဒါကြောင့် DBS ကိုတွားလိုက်ပါ Okay now scale တစ်ခုကတော့ freelancing မှာတော့ကျွန်တော်က freelancing ဆိုပြီးတော့ scale တစ်ခုလုံးကျွန်တော်ပေါင်းထားလိုက်တာဒါပေမဲ့ freelancing နဲ့ပတ်သက်တဲ့ scale တွေအများကြီးကျွန်တော်တို့ရှိပါတယ် programming ရှိတယ်နောက်ပြီးရင် graphic design ရှိတယ် music production ရှိတယ် audio ဘိုင်းကျွန်တော်တို့ voice over အတန်နဲ့ဗဇက်ကနေပြောတဲ့ဟာမျိုးရှိတယ်ပြီး mobile development တို့ web development တို့ဒါတွေရှိတယ်ဆိုတော့မိတ်ဆွေဘာလုပ်တတ်တယ်လဲမိတ်ဆွေလုပ်တဲ့ဟာကိုမိတ်ဆွေ service တစ်ခုပေးလို့ရတယ်မြန်မာနိုင်ငံမှာလည်းကျွန်တော်ချိတ်ဆက်လိုမျိုး freelancing platform တွေရှိတယ်နိုင်ငံခြားမှာလည်းအများကြီးရှိတယ် Fiverr တို့ဘာလို့ရှိတယ်အဲ့မှာသွားပြီး sign up လုပ်ပြီးတော့မှဟိုဘက်ကလာတဲ့ project တွေမိတ်ဆွေဝင်ရှောက်လို့ရတယ်ဆိုတော့အဲ့နည်းနဲ့မိတ်ဆွေfreelancing နဲ့ဝင်ငွေရှာလို့ရတယ်အခုချိန်မှာဝင်ငွေရှာတဲ့လူတွေလည်းအများကြီးရှိနေကြပြီအခုတော့ရှိရနိုင်ငံခြား platform တွေကိုကျွန်တော်တို့ဖွင့်တဲ့အခါကျလို့ရှိရင်တော့နည်းနည်းလေးငွေကြီးဘက်မှာနည်းနည်းလေးငွေယူတဲ့အပိုင်းမှာအခက်အခဲရှိရပါကျွန်တော်တို့နိုင်ငံခြားဘဏ်အကောင့်တွေပါတယ်မရှိဘူးမြန်မာနိုင်ငံကဆိုလို့ရှိရင်ခဏချိတ်ဆက်တို့ပါလို့ဆိုလို့ရှိရင်တော့ခေါင်းနေဆိုတော့တို့ရှိသွားလို့ရတယ်နောက် scale တစ်ခုကတော့ကျွန်တော် digital marketing scale ပါ digital marketing scale ကိုကျွန်တော်ဒီမှာဘာကြောင့်ထည့်ပြောရလဲဆိုလို့ရှိရင် digital marketing ကမြန်မာနိုင်ငံမှာတည်းမဟုတ်ဘူးတခြားဘယ်နေရာရောက်သုံးလို့ရတဲ့ scale တစ်ခုဖြစ်တယ်အဲ့ဒါကြောင့်မို့လို့ပေါ့ဆိုတော့ခုနက freelancing scale လို့ပဲ digital marketing scale ကလည်းကျွန်တော်တို့အများကြီးရှိတယ်အပိုင်းပိုင်းကွဲသွားတယ်အဲ့ထဲမှာမှကျွန်တော်တို့နိုင်ငံခြားကိုဘယ်နေရာရောက်ကျွန်တော်သုံးလို့ရတဲ့ scale တစ်ခုကိုကျွန်တော်ညွှန်ချင်တာကတော့ digital advertising ပေါ့ online ကနေကြော်ညာတဲ့ဟာအဲ့ကျွန်တော်တို့တခြားဟာတွေကိုကျွန်တော်လေ့လာလို့ရှိရင်နည်းနည်းခက်မှာကတခြားနိုင်ငံရောက်တဲ့အခါမှာမိတ်ဆွေတခြားဘာသာစကားနဲ့မိတ်ဆွေပြန်ပြီးလမ်းလုံးရမှာရှိမယ်ဒါပေမဲ့ခုန digital advertising ကိုလေ့လာတဲ့အခါကျလို့ရှိရင်ကျတော့မိတ်ဆွေနိုင်ငံခြားကိုသွားရင်လေအဲ့မှာ advertising ကတော့ဒီတိုင်းပဲဒီ Facebook ပဲဒီ cloud တွေပဲမိတ်ဆွေတွေ့ရမှာဖြစ်တဲ့အတွက်အရင်ကြီးမခက်ခဲဘူးပေါ့နော်နည်းနည်းပါးပြောင်းရင်နည်းနည်းပဲပြောင်းပါတကယ်လို့တို့ကတခြား platform တစ်ခုခုကိုသုံးနေတယ်ဆိုလို့ရှိရင်အဲ့ platform ကိုမိတ်ဆွေလမ်းလုံးရတာလွယ်ပါတယ်အဲ့တော့အဲ့လိုမျိုးနည်းလမ်းမျိုးနဲ့မိတ်ဆွေသွားလို့ရှိရင်ပို့ပြီးတော့ကောင်းတယ်အဲဒါကြောင့်ကျွန်တော် digital marketing skill ကိုထည့်ပြီးတော့ပြောရခြင်းဖြစ်ပါတယ် digital marketing က2015လောက်ကနေစပြီးတော့ဒီ2021အထိတော့အရန်ကိုတိုးတက်ခဲ့တယ်ဒါပေမဲ့အခုအချိန်တွေကတော့ဘယ်လိုလဲမသိဘူးအဲ့တော့ကျွန်တော်ကတော့ digital marketing ကိုလေ့လာမယ်ဆိုလို့ရှိရင်အဲ့ဘယ်နေရာရောက်သုံးလို့ရတဲ့ digital advertising skill ကိုအဓိကထားပြီးတော့လေ့လာစေချင်ပါတယ်နောက် certificate လိုဟာမျိုးတွေလည်းရမယ်ဆိုရင်ယူထားစေချင်ပါတယ် Facebook ရှိတယ် Google ရှိတယ်ပေါ့နော်ဒါမျိုးတွေမိတ်ဆွေရမယ်ဆိုရင်ယူထားစေချင်တယ် Okay အဆုံး skill ကတော့ copywriting content writing skill ဖြစ်ပါတယ်တော့ copywriting content writing skills ကတကယ်တော့ skill ကနှစ်ခုပါမတူပါဘူးကျွန်တော်ဒီမှာတက်တွဲပြီးတော့ပြောတာပါ copywriting ဆိုတာအယောင်ကြော်ညာရေးတာကိုခေါ်တာဖြစ်ပါတယ် content writing content marketing ကကျတော့ကျွန်တော် content တွေဖန်တီးတာ content တွေရေးတာဆောင်းပါးရေးတာ translation လုပ်တာအဲ့လိုအပိုင်းမျိုးကိုပြောတာဖြစ်ပါတယ်တခုနဲ့တခုမတူပါဘူးဒါပေမဲ့ဒီမှာကျွန်တော်ရောပြီးတော့ပြောလိုက်တာဖြစ်ပါတယ်အားကြောင့်ဒီ skill တွေကိုကျွန်တော်လေ့လာစေချင်တာလဲဆိုလို့ရှိရင်ကျတော့ content writing copywriting တွေကသူ online ရော offline မှာရောသုံးလို့ရတယ်ဥပမာ online မှာလည်း copywriting လုပ်လို့ရတယ်လို့ offline မှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ Facebook လိုဟာမျိုးတွေကျွန်တော်တို့ out of home လိုဟာမျိုးတွေအဲ့ဒါမျိုးတွေမှာလည်း copywriting ကအသုံးဝင်သေးတယ်ပြီးရင် content writing content marketing ဒါမျိုးတွေလည်းအတူတူပဲပေါ့ကျွန်တော်တို့အပြင်မှာလည်း magazine မှာလည်းစာရေးလို့ရနိုင်တယ် journal မှာလည်းရေးလို့ရနိုင်တယ် online မှာလည်းရေးလို့ရနိုင်တယ်နေရာစုံမှာသုံးလို့ရနိုင်တယ် online offline သုံးလို့ရနိုင်တယ်အဲ့တော့အဲ့ဒါလေးကိုလည်းကျွန်တော်လမ်းလုံးစေခြင်းနဲ့သူ့ရဲ့နောက်ထပ်အားသာချက်တစ်ခုကကျတော့ service လည်းပေးလို့ရတယ်မိတ်ဆွေ service ပေးပြီးတော့လည်းဒီ content writing service copywriting service ကိုကိုယ့်အကူလုပ်လို့ရတယ်အခြားသူအတွက်ကို service လုပ်ပေးလို့ရတယ်ကိုယ်ပိုင် company လည်းထောင်လို့ရတယ် freelance လည်းလုပ်လို့ရတယ်ခုနက freelancing နဲ့မှလည်းတွားပြီးထည့်လို့ရတယ်ဆိုတော့အဲ့ဒါလေးတွေကတော့မစိုးဘူးပေါ့နော်အဲ့ဒါကြောင့်ကျွန်တော်ကဒီ scale ကိုလည်း2022မှာကျွန်တော်တို့ online business online ကနေငွေရှာဖို့အတွက်ကိုဒီ scale တွေကိုကျွန်တော်လေ့လာစေချင်တာဖြစ်ပါတယ်ဟုတ်ကဲ့ပါ DTP အောင်ကြည့်ပြီးကျေးဇူးအများကြီးတင်ပါတယ်ခုနက TBS သင်တန်းလေးကိုလည်းကျွန်တော် recommend ပေးပါတယ်သွားပြီးတော့ကျွန်တော်ဒီ link လေးကိုနှိပ်ပြီးတော့တစ်ချက်သွားပြီးကြည့်ကြဖို့ကျွန်တော်တိုက်တွန်းချင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဒီဗီဒီယိုလေးကတင်ပြအကျိုးတစ်ခုခုရှိရဆိုလို့ရှိရင် like လေးပေးကြလို့ရပါတယ် DBS မြန်မာကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင်ကျွန်တော် subscribe လုပ်ခဲ့ပေးပါမင်္ဂလာရှိနေဖြစ်ပါသည်